Mingla wa shin. Sapu PDF Myanmar ma chu su lai par de. 2024 khu ne January la 28 ya ni chat da pari ni twa naw song ya pi rin tadin mya go tin set pi ba raw me shin. Tadin kaung sin Palawa myu ne sit kaung si ye khala ya 289 ne sa ka kha 19 ru ma tain si ya shi de tin ga mya a myaw mya lat nat khe ye mya go ee ga thauk pya. စစ်ကောင်စီတပ်ဖွဲ့ဝင်298ဦးအိန္ဒိယနိုင်ငံမီဇိုရမ်ပြည်နယ်တဲသို့လက်နက်များနဲ့အတူထွက်ပြေးရောက်ရှိအိန္ဒိယသို့ထွက်ပြေးတဲ့စစ်သားအရေအတွက်600ကိုဆက်လေးဦးရှိလာပြီးမြင်းကျန်တွင်စစ်သားနှင့်ပြူစောတိများလိုက်ပါလာတဲ့ကာနစီကိုပေးပါမိုင်းများဖြင့်ဖောက်ခွဲတိုက်ခိုက်မှုဆယ်ဦးသေဆုံးပြီးမိုင်းထိကျန်ခဲ့တဲ့ကားကိုမိရှုဖျက်ဆီးအဆရှိတဲ့တရင်တွေကိုတင်ဆက်ပေးသွားပါမယ် ဥစွာပလောဝမြို့နယ်စစ်ကောင်စီရဲ့ခလာရ29ကိုစကားခ29မှာတင်းစီရရှိသောတင်ကားများအမြောင်များလက်နက်ခဲရဲများကိုအေအေကထုတ်ပြရစွာတဲ့တင်ကိုတင်ဆက်ပေးကြပါမယ်။ချင်းပြည်နယ်ပလောဝဒေသအခြေစိုက်အကြံဖက်စစ်ကောင်စီတပ်ရဲ့ရှီရန်တက်မှဌာနချုပ်ဖြစ်တဲ့ခလာရ29ကိုစကားခ29ကိုရခိုင်တပ်တော်အေအေကအပိသက်သိမ်းပိုက်ပြီးနောက်တင်းစီရရှိခဲ့တဲ့လက်နက်ခဲရဲများနဲ့စစ်အုံဆောင်ပစ္စည်းများကိုအေအေကဒီကနေ့
ပလောဝမြို့ကိုပါဝင်ပလောဝဒေသတစ်ခုလုံးကိုရခိုင်တပ်တော်အေအေကအလုံးစုံသိမ်းပိုက်ပလောဝမြို့ပါဝင်ပလောဝဒေသတစ်ခုလုံးကိုရခိုင်တပ်တော်အေအေကအလုံးစုံသိမ်းပိုက်ထိန်းချုပ်လိုက်ပြီဖြစ်တော်လဲကစင်ကလေးရထွက်ပြေးနေတဲ့စစ်ကောင်စီတပ်သားများရှိနေသေး၍ပြည်သူလူထုများအနေနဲ့သွာလာအထူးသတိထားကြရန်နဲ့ထွက်ပြေးနေတဲ့စစ်ကောင်စီတပ်သားများကိုတယောက်မကြံလိုက်လံရှင်းလင်းနေကြောင်းအေအေကအသိပေးထားပါတယ် ဆလဘီစစ်ကောင်စီတပ်ဖွဲ့ဝင်294ဦးတို့အိန္ဒိယနိုင်ငံမီဇိုရမ်ပြည်နယ်တို့လက်နက်များနဲ့အတူထွက်ပြေးရောက်ရှိအိန္ဒိယသို့ထွက်ပြေးတဲ့စစ်သား၏အတွက်600ကိုဆက်၄ဦးရှိလာပြီဆိုတဲ့သတင်းကိုတင်ဆက်ပေးကြပါမယ်။ရခိုင်တပ်တော်အေအေရဲ့ထိုးစစ်ဆင်တိုက်ခိုက်မှုကြောင့်ချင်းပြည်နယ်ပလောဝဒေသမှအိန္ဒိယနိုင်ငံမီဇိုရမ်ပြည်နယ်ဘက်အချမ်းသို့အကြမ်းဖက်စစ်ကောင်စီတပ်မှစစ်သား294
Sita, Nea, Kuna set, Shi Uruha, Lenin Yane, Edu Yashi Lagajin Pichao, Sikon Zita Pawe, Nea, Kuna set, Shi Uruha, Mizuran Bine, Lound Line Kayai, other Rai Fighter Poet Tendu, Lenetta B, Waya Lagajan Pichao, Ega, Palawa Dita Taku Longo, Tosis Santa Kabina, Namara Buha, Kangaran Buhane, Tron I, No Mubuha, Goma, Sitamia, Tobi, Jayama, Mizuran Bine Redu, Yashi Lagin Pichao, Tishiaware. ရခိုင်တက်တော်ကပလောဝဒေတာရှိစစ်ကောင်စီတက်စကန်များပြူဟာကုန်းများဌာနချုပ်များကိုတခုမကျန်သိမ့်ပိုက်ဌာနမီဖြစ်ကြောင်းလက်နက်ခဲရဲများလည်းသိသိရရှိခဲ့ကြောင်းရခိုင်တက်တော်အေအေကဇန်နဝါရီလ14ရက်နေ့ညပိုင်းမှာကြေညာခဲ့တာဖြစ်ပါတယ်ပလောဝမြို့ပါဝင်ပလောဝဒေတာတခုလုံးကိုရောရခိုင်တက်တော်အေအေမှအလုံးစုံသိမ့်ပိုက်ထိန်းချုပ်လိုက်ပြီဖြစ်တော်လဲရစဉ်ကလေးရထွက်ပြေးနေတဲ့စစ်ကောင်စီတပ်သားများရှိန
India Myanmar နယ်စပ်ရှိ .389 ချေကုပ်စကန်ဒူကို AA ကတိုက်ခိုက်နေစဉ်အတွင်း စစ်ကောင်စီတပ်သား 83 ဦးတို့ဟာ India ဘက်အကြမ်းသို့ထွက်ပြေးခဲ့ကြကြောင်း ပလောဝအတွင်း AA ပါဝင်တော်လိုင်းတပ်ဖွဲ့များ၏ တိုက်ခိုက်မှုကြောင့် 2023 ခုနှစ်နိုဝင်ဘာလမှ 3 ကြိမ် ဒီဇင်ဘာလမှ 2 ကြိမ်နှင့် 2024 ခုနှစ်ဇန်နဝါရီလတို့မှ 2 ကြိမ် စုစုပေါင်း 6 ကြိမ်အထိ ရှိလာခဲ့ပြီး စစ်ကောင်စီတပ်သားထွက်ပြေးတဲ့အရေးအတွက်မှ 416 ဦးရှိလာပြီဖြစ်ကြောင်း ယခုထွက်ပြေးလာတဲ့စစ်သားအရေးအတွက် 288 ဦးပါထည့်ပေါင်းလျက် ထွက်ပြေးတဲ့စစ်သားအရေးအတွက် 694 ဦးရှိလာပြီဖြစ်ကြောင်းသိရှိရပါသည်။ အိန္ဒိယစစ်တပ်ရဲ့အကြီးအကဲပိုကျိုကြီးမနွိုင်ပန်ဒီကအိန္ဒိယဘက်သို့နှစ်လအတွင်းမြန်မာစစ်သား416ဦးထွက်ပြေးလာကြောင်းဇန်နဝါရီလ17ရက်နေ့ရိုက်တာသတင်းဌာနသို့ပြောဆိုခဲ့ပါသည်။အိန္ဒိယဘက်သို့ထွက်ပြေးလာတဲ့စစ်ကောင်စီတပ်သားများကိုရောအိန္ဒိယစစ်တပ်ကမြန်မာနိုင်ငံဘက်အကြမ်းသို့အိန္ဒိယအစိုးရကမကြာခဏဆိုသလိုလွှဲပြောင်းပြန်လည်ပို့ဆောင်မှုများဇက်တိုက်လုပ်ဆောင်လျက်ရှိကြောင်းသိ
ပြောကြားခဲ့ပါရယ်ဂျမန်နီဇန်နဝါရီလ
ဒီကနေ့ကျွန်တော်တို့ရဲ့ဒီနေ့နဲ့စက်တနိုင်30မိနစ်ခန့်အချိန်နှစ်ထိုးချင်းမြို့နယ်ဖောင်ချင်းကျွာအနီးတိုက်ပွဲဖြစ်ပွားရာနေရာသို့စစ်ကူပေးရန်မြင်းကြံမြို့မှာအကြံဖက်စစ်သားဖြူစောတီ30ခန့်လိုက်ပါလာတဲ့ကား2စီးကိုမြင်းကြံဝလူနဘူးအိုင်လက်မဘော်တနေရာပေးပါမိုင်းနှလုံးရှေးထွက်မိုင်းနှလုံးဖြင့်ဖောက်ခွဲတိုက်ခဲ့ကြောင်းသိရှိရပါတယ်ဖိုဘီကာဒစီ30ရရှိရဲဒရုန်းတစ်စီးလည်း
ကိုမိုင်းလုံထောင်လာတာစိတ်မြင့်နှစ်ပြည့်ကိုသွားထောင်လာပြီးဆွဲခဲ့လိုက်တာကားကလေးလေးပေါ်ပြန်ထွက်သွားပြီးချုံမတင်သွားတာမြင်းကြီးနဲ့ကိုမထီဘူးဇန်နေတစည်းကအလောင်းနေရောလူနာရောတင်ပြီးနောက်ပြန်လှည့်သွားရပြဆိုပြီးငကနီပြောက်ကြတပ်ပွဲမြင်းချံမှာတာဝန်ရှိသူကပြောကြခဲ့ပါတယ်အလာတို့နှစ်ထူးချင်းမျိုးနဲ့ဖောင်းချင်းရွာတိုက်ပွဲအတွင်းမှာတရားရစစ်ကောင်စီတပ်သားများကိုတင်းဆောင်ပြီးမြင်းချံမျ
တိုက်ခိုက်ခဲ့ခြင်းဖြစ်ပြီးအကြမ်းဖက်စစ်ကောင်စီတပ်သားများထံမှ drone bro တစ်စီးနဲ့ကြည၄တောင့်သိမ်းဆည်းခဲ့ကချုံမော်တင်ကြံခဲ့တဲ့ကားကိုတော့မိရှုဖျက်ဆီးခဲ့ကြောင်းသိရှိရပါတယ်ဆလဘီရေစကြူမျိုးပေါ်ရှိထွေအုပ်ရုံနဲ့ငိမ့်စာနီတက်စကန်ကိုတပြိုင်တည်းဝင်ရောက်တိုက်ခိုက်မှုစစ်ကောင်စီတပ်သား၄ဦးသေဆုံးတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးကြပါမယ်။မကွေးတိုင်းရေစကြူမျိုးပေါ်ရှိအထွေထွေအုပ်ချုပ်ရေးမှုရုံနဲ့ငိမ့်စာနီစစ်မှုထမ်းဟောင်းရုံတက်စကန်ကိုတပြိုင်တည်းဝင်ရောက်တိုက်ခိုက်ခဲ့ရမှာစစ်ကောင်စီတပ်သား၄ဦးသေဆုံးခဲ့ကြောင်းမြင်းကြံဘလတ်တိုင်းက MPD တပ်ဖွဲ့ကောင်းဆောင်ဘူမိုက်ခဲကပြောကြားခဲ့ပါတယ်။ဂျပန်နေ့ဇန်နဝါရီလ18ရက်နေ့6:10မိနစ်ကစတင်ကရေစကြူမျိုးပေါ်ရှိစစ်ကောင်စီတက်စကန်များဖြစ်တဲ့ထွေထွေအုပ်ချုပ်ရေးမှုရုံစူပေါင်းရုံနဲ့ငိမ့်စာနီစစ်မှုရဟောင်းရုံတက်စကန်တို့ကိုမြင်းချံဘလတ်တိုက်က MPD နဲ့ညီနောင်မဟာမိတ်တပ်ဖွဲ့များကတပြိုင်တည်းဝင်ရောက်စီးနှင်တိုက်ခိုက်ခဲ့ရမှာအသာစီးမှတိုက်ခိုက်နိုင်ခဲ့ပြီးငိမ့်စာနီတက်စကန်သိမ်းနိုင်တော့မဲ့အခြေအနေတို့ရရှိခဲ့တော့လေစစ်ကူစစ်ကြောင်းထပ်မံရောက်ရှိလာတဲ့အတွက်ထပ်မံတိုက်ပွဲဖြစ်ခဲ့ကြောင်းသိရှိရပါတယ်ထို့သောစစ်ကူများနှစ်ဖက်ညက်ပိတ်ခုခံနေမှုကြောင့်လက်နက်ခဲယံအင်အားနှင့်ပတ်လာတဲ့အတွက်လက်နက်ရှင်းနိုင်အချိန်ခံမှာပြန်လည်ဆုတ်ခွာခဲ့ရကြောင်းထို့သောတိုက်ခိုက်မှုများအတွင်အကြမ်းဖက်စစ်ကောင်စီတပ်သား၄ဦးသေဆုံးက၆ဦးဒဏ်ရာရရှိခဲ့ကြောင်းပြည်သူ့ကာကွယ်ရေးပူပေါင်းတပ်ဖွဲ့မှစစ်ကြောမှုဆရာကရင်နဲ့ထိန်းသိမ်းရေးခေါင်းဆောင်ရဲဘော်33တို့ထိခိုက်ဒဏ်ရာရရှိခဲ့ကြောင်းသိရှိရပါတယ်။စခန်းထဲအထိတော်ဝင်နိုင်ခဲ့တယ်၊စီမံရုံးနေပါတွေထဲလည်းဝင်နိုင်ခဲ့တယ်၊ RPG နဲ့လည်းတချို့နေရာတွေကဘန်ကာတွေကိုဖြိုနိုင်ခဲ့တယ်။အဲဒီမှာကျွန်တော်တို့ကိုနောက်ဘိုးကနေဝင်သိမ့်သွားတာဗျ။စစ်တပ်ကဒီလောက်ဖျက်ထားတဲ့ဈားတွေကနေရောက်လာတာမို့ကျွန်တော်တို့မရရအောင်ပြန်ဆုပ်ခဲ့ရတဲ့အနေအထားဖြစ်သွားတာပါ။အဓိကကတော့ကျွန်တော်တို့ဘက်ကလက်လုံးနဲ့တိုက်နေရတော့စခန်းမသိမ်းနိုင်ခဲ့တာ။ရှေ့ဆက်ပြီးတော့ဒီထက်အကောင်းဆုံးဖြစ်အောင်ကြိုးစားသွားမှာပါဆိုပြီးမြင်းကြံဘလတ်တိုက်က MPD တပ်ဖွဲ့ကောင်ဆောင်ပူမိုက်ခဲကပြောကြားခဲ့ပါတယ်။ဆိုပါတိုက်ခိုက်မှုကိုတော့မြင်းကြံဘလတ်တိုက်က MPD, LYPDF, Bell 60, Bright Star Group, LPDF, Riot Eagle People Defense Force, Bell 60ပျောက်ကြားတပ် NYSO, ရင်းမြစ်အထူးကွန်မန်ဒိုတပ်ဖွဲ့ TPG ပျောက်ကြားတပ်ဖွဲ့နဲ့တွေးတောက်တပ်ဖွဲ့တို့ပူးပေါင်းကတိုက်ခိုက်ခဲ့ခြင်းဖြစ်ကြောင်းသိရှိရပါတယ်။ယခုတိုက်ပွဲဟာရေစကြိုမျိုးရှိစစ်နှစ်နယ်ပြည်အလုံးကိုအမိန့်တစ်ခုဖြင့်ထိုးစစ်ဆင်တိုက်ခိုက်နိုင်ခဲ့ခြင်းဖြစ်ပြီးမိဘပြည်သူကိုကတိပေးထားတဲ့အတိုင်းစခန်းမသိမ်းပိုက်နိုင်ခဲ့တော့လေရေစကြိုမျိုးပေါ်အထိတက်ရောက်ကအကြံပတ်စေအုပ်စုကိုခေါင်းမဖော်နိုင်အောင်ချိန်ချောက်တိုက်ခိုက်နိုင်ခဲ့ကြောင်းမကြာမီမှာညီနောင်မဟာမိတ်တပ်ဖွဲ့များနဲ့ပူးပေါင်းကယခုတက်ပုံမှုကောင်းမွန်တဲ့တိုက်ပွဲများဆက်လက်ဖော်ဆောင်သွားမည်ဖြစ်ကြောင်းမြင်းချံဘလတ်တိုက်က MPD တပ်ဖွဲ့ကောင်ဆောင်ပူမိုက်ခဲကပြောဆိုခဲ့ပါတယ်ဆလဘီမုံမိတ်မြို့ရေစခန်းအလံဖြူထောင်ပြီးမြို့ရင်းရှိတက်ဆွဲနေရာတချို့ကိုသိမ်းပိုက်စစ်ကောင်စီကလေကြောင်းနဲ့လက်နက်ကြီးများဇက်တိုက်ပစ်ခတ်နေတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးကြပါရစေ။မုံမိတ်မြို့နယ်ရှိတရင်သုံးခုနဲ့အခြေချပြူဟာကမုံမိတ်မြို့ကိုဥတီ၍ပစ်ခတ်မှုများဇက်တိုက်လုပ်နေကြတာဖြစ်ပါရစေ။ရမ်းမြင်းနယ်မြောက်ပိုင်းမုံမိတ်မြို့ကိုတော့ဒီကနေ့နေ့နဲ့အစောပိုင်းကစတင်ပြီးဒေါ်လင်းရေးတပ်ဖွဲ့များကဝင်ရောက်တိုက်ခိုက်လျက်ရှိရာမုံမိတ်မြို့မှရေစခန်းကအလံဖြူထောင်ပြီးမြို့ရင်းရှိတက်ဆွဲနေရာတချို့ကိုလည်းဒေါ်လင်းရေးတပ်ဖွဲ့များကသိမ်းပိုက်ရရှိကြောင်းရှေ့ရန် PDF သတင်းရင်းမြစ်နဲ့ဒေသပြည်သူများကပြောဆိုခဲ့ပါတယ်မင်းအစိုးကြီးတဲကရေစကန်ကိုဝိုင်းထားတာနောက်ဆုံးရေစကန်တဲကရဲနဲ့စစ်သားတို့အလံပြူထောင်းနေနောက်ပြီးရွှေစားလီမှာရှိတဲ့စစ်တပ်တပ်ဆွဲနေရာတခုစခန်းငယ်တခုကိုတိမ့်ပိုက်ရရှိတယ်မြို့ရဲကနေတော့စစ်ခွေးနဲ့ရဲခွေးတွေပြေးကုန်ကြပြီးတရင်သုံးရင်နဲ့အခြေချပြူဟာဘက်ကိုပြေးကြတယ်ဆိုပြီးရှေ့တန်း PDF သတင်းရင်းမြစ်ကပြောဆိုပါရတယ်ဒီကနေ့နဲ့လည်း၄နိုင်မှစတင်ပြီးမုံမိတ်မြို့နယ်ကိုတော်လိုင်းတပ်ဖွဲ့များကဝင်ရောက်တိုက်ခိုက်နေရမှာစစ်တပ်ကလက်နက်ကြီးများလေကြောင်းတိုက်ခိုက်မှုများဆက်တိုက်လှုပ်ဆောင်နေကြောင်းသိရှိရပါတယ်လေကြောင်းက
ni la pia lai pian le doa lai. La pia lai pian le doa lai ne. Mo me yes can no. A ting kan lai abi su vi jare. Sita ka la ne jiri ne pia ni ra. Nyu re ka pi du re e nui da ro ti re. Daya ya du re le shi re. A pian to lu gu mi abu. A ti ni su re. So bi mo me miu ma pi du du ga shun pia ke ba re. Mo me miu ne ma ka ma ya dong ya li za shi. Ka la ya ne ya kona se cha. Ka la ya ne ne dong da yin dong gu ne. Chi cha piu ha shi ni bi. Shin da yin dong gu ne. Chi cha piu ha du ga. Mo me miu ma cha zi ye. A pian a ta ku ga ni jang. Ti shi ya ba re. ရှင်ဒီကနေ့2024ခုနှစ်ဇန်နဝါရီလ28ရက်နေ့အတွက်နောက်ဆုံးရပြည်တွင်းသတင်းများကိုစပုတ် PDF မြန်မာမှတင်ဆက်ပေးခဲ့တာဖြစ်ပါတယ်ကျွန်မကတော့သတင်းတင်ဆက်သူနှောင်းယင်းမွေးဖြစ်ပါတယ်ရှင်